ကိုဗစ်စဖြစ်ကြရလေကျောင်းနေစပိတ်ကြရဒီကလေးတွေစတင်နိုင်ဖို့ဆိုပြီးတော့အမျိုးမျိုးကြိုးပမ်းကြတာဟုတ်ကြိုးပမ်းခဲ့ကြတယ်ဒီအင်တာနက်နဲ့အွန်လိုင်းနဲ့သင်ရတယ်အခုဆိုရင်ဟို NUG ဟိုအစိုးရဘက်ကလေအမျိုးသားညီညွတ်ရေးအစိုးရရဲ့ပညာရေးဌာနဘက်ကနေပြီးတော့နေအိမ်ခြေဖြူသင်ကြားရေးဆိုပြီးတော့ဆောင်ရွက်ပေးနေတာတွေရှိပါတယ်ဒီအွန်လိုင်းနဲ့အင်တာနက်နဲ့သင်ရတာပေါ့အွန်လိုင်းအင်တာနက်မရတဲ့နေရာတွေမှာလည်းကွန်ပျူတာစနစ်နဲ့သင်တာတွေလုပ်ပေးနေတာရှိတယ်လို့ကျွန်တော်တို့သိရတယ်ဒါပေမဲ့ဘလောက်ထိပေါ့နေအိမ်ဘလောက်များများအထိသင်နိုင်တယ်လဲဆိုတော့ကျွန်တော်အားရတော့မသိသေးပါဘူး။နောက်တချို့နေရာတွေမှာအင်တာနက်လည်းမရဘူး။ကွန်ပျူတာနည်းစနစ်လည်းမသုံးနိုင်တဲ့နေရာတွေရှိတယ်လေ။မြို့ပေါ်ရဲ့ဟိုတချို့နေရာတွေမှာနောက်ရက်ရွာတွေမှာခြေရွာတွေမှာပေါ့။ဆိုတော့အင်တာနက်လည်းမရဘူး။ကွန်ပျူတာနည်းစနစ်လည်းမသိဘူး။နောက်မိဘတွေကလည်းပညာရေးအတွေ့အကြုံမရှိတော့ကလေးတွေသင်မပေးနိုင်ဘူး။ဆိုတော့အဲဒီလိုနေရာတွေမှာဘလောက်ထိလက်လန်းမိတယ်လဲ။အဲ့ဒါတော့ကျွန်တော်လည်းမသိသေးပါဘူး။ဒါပေမဲ့ကျွန်တော်နဲ့ဆက်ဆံပြီးတလောက်တော့ဆရာဆရာမတွေလေရွာတွေမှာသွားပြီးတော့သင်ပေးကြတယ်ဆိုတော့ကြားပါတယ်ဒါပေမဲ့အခက်အခဲတစ်ခုကဆရာဆရာမတွေကဟိုအရင်တော့အစိုးရဖွင့်တဲ့အကြောင်းတွေပြန်မသွားကြတာဘူးလေသူတို့ဒီအစိုးရအကြောင်းတွေမှာသူတို့မလုပ်ချင်တော့ဘူးလို့ပိုင်းဖြတ်ပြီးတော့မသွားကြဘူးဆိုတော့ဆရာဆရာမတွေကရရွာထဲမှာကလေးတွေစာသွားတင်တဲ့အခါကျတော့သူတို့အတွက်အန္တရာယ်ရှိလာတယ်အဲ့ဒါတွေလည်းပြန်ပြောပြတာကျွန်တော်တို့ကြားသိရပါတယ်တချို့မိဘကငွေကြေးတက်နိုင်တော့တချို့ဆရာတွေကိုနှာရမ်းပြီးတော့တင်တာမျိုးလည်းရှိပါတယ်။အွန်လိုင်းနဲ့တင်တဲ့ဆရာတချို့ကိုလည်းကျူရှင်ဆရာသဘောပေါ်လေအဲလိုတင်တာရှိတယ်။အဲ့ဒါတော့မြို့ပေါ်မှာနဲ့အင်တာနက်သုံးနိုင်တဲ့နေရာနဲ့မိဘကလည်းဆောင်ရွက်ပေးနိုင်တဲ့နေရာတွေပေါ့။ဒါပေမဲ့ကျွန်တော်စိုးရိမ်တာကအများစုလေဒီရန်ကုန်မြို့မှာဆိုရင်လည်းဒီစင်ဂျီဖုန်းဒေတာအများစုကအင်တာနက်မသုံးနိုင်ဘူးမိလည်းမှန်မှန်မရဘူး။ဆိုတော့မိဘတွေကလည်းပညာရေးအတွေ့အကြုံနဲ့နေတယ်။နောက်အလုတ်ကိုင်းနဲ့မအားလက်တော့ကလေးတွေဟိုပညာသင်ကြားဖို့မဆောင်ရွက်ပေးနိုင်ဘူး။ဆိုတော့မြို့ပေါ်ကနေရာတော်တော်များများခြေလက်ကတော်တော်များများမှာအဲစာတင်မှုအခက်အခဲရှိတယ်။အဲစာတင်မှုအခွင့်အလမ်းနည်းနည်းလေးပိုရတာကတော့ဒီတော်လန်ရေးအဖွဲ့စီတွေကဖွင့်နေကြောင်းနေလေ။အခုကျွန်တော်ကြားသိရတဲ့လောက်တော့ကျောင်းသားတွေအများကြီးတိုးလာတယ်။ကရင်ပြည်နယ်ထဲမှာရှိတဲ့ဒီ KNU ပညာရေးဌာနဖွင့်နေကြောင်းနေစဉ်အရင်တော့ကျောင်းသား200ရှိတဲ့ကျောင်းအခုကျောင်းသား300ကျော်400နီးပါးဖြစ်လာတယ်။ဒါသူတို့ပြောပုံရတော့မနစ်ကကျောင်းသားတက်ကိုကျောင်းသား40ရာခိုင်နှုန်းတိုးလာတယ်လို့ပြောတယ်။ဆိုတော့တိုင်းရင်းသားဒေသတွေမှာတော့မွန်ပညာရေးဌာနဖွင့်တဲ့ကျောင်းတို့၊ကရင်ပညာရေးဌာနဖွင့်တဲ့ကျောင်းတို့အဲ့ဒီနေရာတွေမှာကျောင်းသားတွေတိုးလာတာတွေ့ပါတယ်။ NUG အနေနဲ့ကလည်းဒီပညာရေးနဲ့ပတ်သက်ပြီးတော့သူတို့လှုပ်ဆောင်နေတာတွေရှိတယ်။နောက်ပြီးတော့ဒီတိုင်းရင်းသားနယ်မြေအသီးသီးမှာလည်းတက်နိုင်တဲ့ဘက်ကနေကျိုးပန်းလှုပ်ဆောင်နေတာတွေရှိတယ်ဆိုတော့အခုသူတို့သွားနေတဲ့လမ်းကြောင်းကရောဟိုဆရာကြည့်ညင်ရတာဘလောက်အားရစရာရှိပါလေ။調査အားထုတ်မှုကတော့အားရစရာရှိတယ်။စေတနာလောက်ကန်ပေးတဲ့စေတနာတွေကတော့လေးစားဖို့ကောင်းပါတယ်။ဒါပေမဲ့အခက်ခဲကအများကြီးရှိတယ်လေ။အခက်ခဲဆိုတာကကအင်တာနက်သုံးနိုင်တဲ့အခက်ခဲရှိတယ်။နောက်ကိုဗစ်ကြောင့်ပေါ့။ကိုဗစ်ကျန်းမာရေးအခြေအနေကြောင့်ဆရာတွေမသွားနိုင်တာမလုပ်နိုင်တာတွေရှိတယ်။လုံခြုံရေးကြောင့်မလုပ်နိုင်တာတွေရှိတော့ဒီအခက်ခဲတော့အများကြီးရှိပါတယ်။အခုမိဘတွေမှာအဲစိုးရိမ်လာတာတွေရှိတယ်လေ။စိုးရိမ်လာတာသူတို့ကလေးတွေသာနှစ်တည်းကြာလာတော့အတန်းမရမှလည်းစိုးရိမ်နေတပတ်ကအတန်းမရမှစိုးရိမ်တယ်လို့ပညာမရမှလည်းစိုးရိမ်နေသူတို့ဟိုကလေးတွေကိုထိထိရောက်ရောက်မတင်မင်းနဲ့အတန်းတက်ရုံလေးဖြစ်တယ်လို့လုံးမှလည်းအဲ့ဒါစိုးရိမ်ကြတယ်မိဘတွေရောကျောင်းသားတွေရောဒီနေ့အချိန်ကပညာရေးမှာတော့တော်တော်အကျပ်တဲပဲလေအဲ့တော့ကျွန်တော်တို့ဟိုအကြံပေးနေတာတော့ဆိုတော့အတန်းဆိုတာတက်လေတကယ်ပညာရဖို့တကယ်တက်ချမ်းသွားဖို့ပေါ့ဟိုဒီအသက်အရွယ်ကလေးတွေရဲ့အသက်အရွယ်နဲ့ kait ညီတဲ့ပညာသင်ယူမှုတွေကိုရရှိအောင်လုပ်ဖို့တော့တိုက်တွန်းပါတယ်။မိဘတွေကအဓိကဆောင်ရွက်ပေးပေးပေါ့။မိဘတွေကမဆောင်ရွက်ပေးနိုင်ရင်လည်းရရွာထဲမှာဆရာဆရာမတွေတက္ကသိုလ်ကျောင်းသားတွေကနေဆောင်ရွက်ပေးဖို့ပေါ့။ကလေးတွေပညာမဆုံးရှုံးအောင်။နောက်တစ်ချိန်ပုံမှန်ကျောင်းနေဖြစ်သွားရင်တော့ကျွန်တော်ထင်ပါတယ်ဟိုအတန်းနေရာအဓိကမဟုတ်ပါဘူး။ကလေးတွေရဲ့အရေးတိုးရအဓိကပါ။အခုလည်းကျွန်တော်တို့ဒီပညာရေးလုပ်နေတဲ့အဖွဲ့အစည်းတွေလေဒီတိုင်းနာပညာရေးဖွဲ့စည်းတွေပါဝင်ပေါ့ပညာရေးလုပ်နေတဲ့ဖွဲ့စည်းတွေကအဲ့ဒါဒီကျွန်တော်တို့ဆွေးနွေးတိုင်ပင်ကြတယ်ကလေးတွေပညာသင်ခွင့်မဆုံးရှုံးအောင်ပေါ့နောက်တစ်ချိန်ကျောင်းနေပြန်ဖွင့်ရင်ဒီကလေးတွေအတန်းရအောင်ဘယ်လိုလုပ်မလဲအခုလက်တလုံးမှာစဉ်းစားနေတာလေအခုဒီအခြေခံပညာပြီးဆုံးတဲ့ကျောင်းသားတွေပေါ့ဒီ10တန်းရောက်နေတဲ့ကျောင်းသားတွေ10တန်းဖြည့်ဖို့စောင့်နေကျောင်းသားတွေ9တန်းကျောင်းသားတွေနှစ်နှစ်လောက်မတင်ရတော့သူတို့မှဒီစောင့်နေရတယ်လေတက္ကသိုလ်တက်နိုင်မယ့်
အရွယ်ရောက်ပြီအဲ့ဒီအတွက်ကျွန်တော်တို့ဒီနိုင်ငံတကာဒီကျောင်းတွေမှာတက်နိုင်အောင်ပေါ့နိုင်ငံတကာကျောင်းတွေမှာရောတခြားပြည်တွင်းမှာရှိတဲ့အဲဒီတိုင်းရင်းသားဒေသကျောင်းတွေမှာတက်နိုင်အောင်အခြေခံပညာပြည့်စုံတဲ့ဆောင်မွေးတခုအစ်စ်စင်းရင်ကောင်းမလားလို့တိုင်ပင်နေတာရှိပါတယ်ဆိုတော့ဒီနေရာမှာအဲဒီကလေးတွေရဲ့ပညာရေးကိုမိထားကြတာမဟုတ်ပါဘူးကျွန်တော်တို့ပညာရေးလုပ်နေတဲ့သူတွေပညာရေးအဖွဲ့အစည်းတွေကဒီကလေးတွေပညာသင်ကြားနိုင်ဖို့ပေါ့နီလာမျိုးမျိုးနဲ့သင်နိုင်အောင်အဲဆောင်ရွက်နေကြပါတယ်အခက်အခဲလည်းရှိပါတယ်အခုလက်ရှိအနေထားကတော့လေဟိုပုံမှန်အခြေအနေမဟုတ်တော့ဒီကလေးတွေပညာရေးဟိုအဆက်မပြတ်စေခြင်းနဲ့ရည်ရွယ်ချက်နဲ့လှုပ်ဆောင်နေတာလေးတွေရှိတယ်ဟိုဆောစောကပြောသလိုပဲဒီဟိုရက်ရွာအခြေပြုပညာရေးလိုမျိုးကအစပေါ့နော်ဒီလိုလှုပ်ဆောင်နေပေမဲ့လေဟိုကလေးတွေပညာရေးကဟိုအဆက်ပြတ်သွားနိုင်တဲ့အန္တရာယ်ကရောဘလောက်များရှိနေပါလဲပုံမှန်ကျောင်းနဲ့ဆိုရင်နှစ်နှစ်လောက်တော့အဆက်ပြတ်သွားပြီပေါ့ဒါပေမဲ့ဟိုတချို့ကဒီအဆက်ပြတ်ပြီမဲ့လည်းလေးလာတည်နေတာရှိတယ်လေဒါအိမ်မှာပဲ online နဲ့ဖြစ်စေအဲနားလည်တတ်ချမ်းတဲ့သူကမိဘတို့ဆရာတို့ကနေတင်ပြီးတော့လုံးဝအဆက်ပြတ်သွားတယ်မဟုတ်ပါဘူးအဓိကတော့လေးလာနေဖို့ပါပဲလေးလာနေတဲ့ချိန်ကျဒီပုံမှန်ကျောင်းနေပြန်ဖွင့်နိုင်တဲ့အခါကျရင်ပြန်ဆက်နိုင်တဲ့နည်းလမ်းတွေရှိလာမှာပါမိဘတွေအနေနဲ့ကတော့သားသမီးတွေပညာရေးကအဓိကဦးစားပေးပေါ့နော်ဆရာနောက်ဒီလောလောဆယ်မှာဒီနိုဝင်ဘာလတရနေ့ကနေစပြီးတော့စတင်ကျောင်းတွေကိုလည်းဒီစစ်ကောင်စီကဒုတိယအကြိမ်ပြန်ဖွင့်လိုက်တယ်မိဘတွေတို့ကအဲ့ဒီကလေးတွေကိုကျောင်းလွှတ်ရမလားမလွှတ်ရမလားဆိုတော့ဝေခွဲမရတာတွေရှိတယ်ပေါ့နော်ဆရာအနေနဲ့ကလည်းဟိုလွှတ်တဲ့နဲ့မလွှတ်တဲ့နဲ့ဆိုတာမျိုးအကြံပေးတာတော့မလုပ်နိုင်ဘူးဒါပေမဲ့လက်ရှိအခြေအနေကိုဘယ်လိုမြင်ပါလဲမိဘတွေစိုးရိမ်တာလည်းကျွန်တော်နားလည်တယ်နိမိဘတွေတစ်ဖက်ကလည်းဒီနိုင်ငံရေးခိုင်ယူချက်ကြောင့်ဒီဆရာနာတိန်တာကိုမလိုလားဘူးဒါကြောင့်ဒါဆစ်ဒီအစိုးရကနေဖွင့်တဲ့အဲကျောင်းတွေကိုမတက်ချင်ဘူးဆိုတာနိုင်ငံရေးခိုင်ယူချက်ပေါ့ဒါကိုလည်းဘာမှအပြစ်ပြောစရာမရှိဘူးဆိုတော့နောက်တစ်ချက်ကဒီကျမ်းမာရေးအကြောင်းယောဂတွေကုသမှာချောက်လို့မလွတ်ချင်တဲ့မိဘတွေရှိတယ်။နောက်ကျောင်းကိုလွှတ်ရင်လည်းလမ်းခီးမှာသူတို့အတွက်တစုံတရာထိခိုက်မှာပေါ့လေ။အဲအဲ့ဒါမျိုးတွေလည်းစိုးရိမ်ရတာရှိတယ်။ဒါကြောင့်မလွတ်ချတာ။ဆိုတော့ဘယ်လိုပဲဖြစ်ဖြစ်လေကျောင်းဟိုကလေးတွေပညာသင်ဖို့လေ့လာသိမှုမဆုံးရှုံးအောင်ပေါ့ကျွန်တော်ကတော့ဘယ်လိုပဲရွေးချယ်ရွေးချယ်လေ။ဆိုတော့ကျောင်းကိုမလွတ်တာလည်းဒါမိဘရဲ့ကျောင်းသားတွေရဲ့ရွေးချယ်ဆုံးဖြတ်မှုပဲသူတို့ရဲ့နိုင်ငံရေးဆိုင်ရာပိုင်းဖြတ်မှုအချင်းဒီပေါ်မှာထည့်သွင်းစဉ်းစားသုံးသပ်မှုဒါတွေကြောင့်သူတို့မလွတ်ကြတာပဲ။ဒါပေမဲ့ကလေးတွေကကျောင်းနေမသွားပြီမဲ့လေ။အိမ်နေမှာကြရွာထဲမှာတင်နိုင်ဖို့ပေါ့။အဲ့ဒါကိုတော့ကျွန်တော်တို့အဓိကထားတိုက်တွန်းတာပါ။အခုပေါ့နော်ဒီစစ်ကောင်စီကနေပြန်ဖွင့်တဲ့ကျောင်းတွေကိုတက်ပြီးတော့ရလာတဲ့အောင်လက်မှတ်တွေကိုဒီ NUG အစိုးရကအတိအမှတ်မပြုဘူးဆိုပြီးတော့လည်းကြေညာထားတယ်လေဆရာ။အဲ့တော့အဲ့ဒီကျောင်းသွားတက်ပြီးတော့အတိအမှတ်ပြုမခံရဘူးဆိုလို့ရှိရင်တော့ဟိုဒီပညာသင်ထားရတဲ့ကလေးတွေအတွက်ကဟိုနစ်နာမသွားနိုင်ဘူးလားဆရာဆရာဘယ်လိုယူဆပါလဲပညာချက်လဲကျွန်တော်တရင်နေမှာအဲဖာရချရပါတယ်အခုကဒါစစ်ကောင်စီဖွင့်တဲ့ကြောင်းမှာသွားတက်မယ်အတန်းရမယ်အတန်းရမယ်ဆိုရင်ရီမန်းချက်နဲ့သွားတက်ကြတယ်ဆိုတော့စစ်ကောင်စီကြောင်းမတက်ရှင်လို့အိမ်မှာပဲနေတဲ့ကလေးနဲ့ဒီကွာခြားချက်ဖြစ်ဘွာမဖြစ်စေရှင်ဘူးလေမဖြစ်စေရအောင်ဆိုတော့အဓိကကတော့အတန်းဘယ်နှတန်းအောင်နေဆိုအဓိကမဟုတ်ဘယ်လိုဆောင်ရည်ရှိတယ်ဆိုတာအဓိကပဲကျောင်းသားတွေနစ်နာတယ်မနစ်နာဘူးဆိုတာတစုံတယောက်သတ်မှတ်ထားတဲ့အတန်းပေါ်မှာတခြားသူကသတ်မှတ်ခြင်းမှာသတ်မှတ်မယ်လေဒါပေမဲ့အတန်းနဲ့သတ်မှတ်တာမဟုတ်ဘဲနဲ့စွန့်ရည်ရတော့ဘယ်သူမှငင်းပယ်လို့မရပါဘူးစွန့်ရည်ရှိတယ်ဆိုတာကလည်းလေဟိုတစ်ခုခုဟိုအကဲဖြတ်ချက်နဲ့ဆုံးဖြတ်ရမှာပေါ့နော်ဥမာဖြစ်စာမေးပွဲနဲ့ဖြစ်စေတစ်ခုခုနဲ့ဆုံးဖြတ်ရမယ်ဆိုတော့အခုလက်ရှိအခြေအနေကဒီတော်လှန်ရေးအစိုးရပြန်တက်လာတော့မှဟိုစာမေးပွဲတွေဖြေချရမယ်အဲ့ဒီလိုဟိုဆုံးဖြတ်ကြမယ်ဆိုလို့ရှိရင်ဒီကြာကာလမှာဟိုကလေးတွေအနေနဲ့နစ်နာမသွားအောင်ပေါ့ဆရာရဲ့ဟိုဘယ်လိုများလုပ်နိုင်ပါလဲကျွန်တော်တို့ပညာရေးဖွဲ့စည်းတွေပေါ့လေကျွန်တော်တို့ဒီပညာရေးလုပ်နေတဲ့ဆရာတွေတိုင်ပင်နေတာရှိတယ်အဲ့ဒါဘယ်အတန်းစင်မှာဘယ်လိုစွမ်းရည်တွေကိုရှိဖို့လိုတယ်ဆိုတော့ဒီစွမ်းရည်ဆိုင်ရာစံထားချက်ပေါ့အဲ့ဒါတိုင်းနာဖွဲ့စည်းတွေပါဝင်ပေါ့မူလတန်းမှာဘယ်လိုစွမ်းရည်တွေရှိဖို့လိုတယ်လဲအလေတန်းအဆင့်ရောက်သွားရင်ဘယ်လိုစွမ်းရည်တွေရှိဖို့လိုတယ်လဲတော့အထက်တန်းအဆင့်ပေါ့အခြေခံပြီးဆုံးမဲ့ရွယ်မှာဘလို့စွမ်းရည်တွေရှိဖို့လိုတယ်လေတက္ကသိုလ်ပညာရေးသင်နိုင်တဲ့စွမ်းရည်ကောအလုပ်ကိုင်တွေလုပ်နိုင်တဲ့စွမ်းရည်ကောဆိုတော့ရှစ်ဆက်ပညာရက်တွေတည်ယူနိုင်ဖို့ပေါ့အဲဘဝရက်တည်ဖို့အတွက်စွမ်းရည်တွေနိုင်ငံတကာအဲနယ်လေစံရင်းနဲ့လက်ကညီတဲ့စွမ်းရည်တွေအဲ့ဒါတွေကျွန်တော်တို့ဒီနေ့ရက်ပိုင်းနေမှာအဲ့ဒါတွေစဉ်းစားတိုင်ပင်နေတာရှိပါတယ်အဲ့ဒီစွမ်းရည်တွေရှိလာရင်နောက်တစ်ချိန်မှာအဲ့ဒီစွမ်းရည်နဲ့ညီတဲ့အတန်းမှာခြောက်နှားတွေတက်လို့ရမှာ
ဒီမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့လက်ရှိနိုင်ငံရေးအခြေအနေတွေအရာပေါ့နော်ပြည်ပနိုင်ငံတွေကလေအခုဆိုလို့ရှိရင်မြန်မာနိုင်ငံကကလေးတွေကိုပို့ပြီးတော့ဦးစားပေးတဲ့အနေနဲ့ဟို scholarship ပေးတာတို့အစီအစဉ်မျိုးတွေကပို့လောက်လာတာလည်းတွေ့ရတယ်ဆရာဟိုအဲ့ဓာတွေကိုဒီကလေးတွေအားလုံးလက်လန်းမြအောင်ဆိုရင်ရောဆရာတို့အနေနဲ့ဟိုဘယ်လိုမျိုးများအကြံပြုနိုင်ပါလဲဒီသတင်းချက်လက်တွေများများသိရဖို့လိုတယ်လေဆိုတော့ဟိုက scholarship တွေဘယ်လိုခွင့်လန်းရှိတယ်ဘယ်နိုင်ငံကခေါ်တယ်လာဘလူဘာတရက်တွေတင်ချနိုင်တယ်အဲ့ဒီဘာတရက်တွေတင်ချနိုင်ဖို့အတွက်ဘလူအခြေခံတွေရှိဖို့တူတယ်ဆိုတော့ကြည်ကြည်ပြင်းပြင်းရှိဖို့တူတယ်ဒီအဲ့ဒီအတွက်ဒီနိုင်ငံနေနဲ့အဆက်အသွယ်ရှိတဲ့သူတွေပေါ့ဒီ scholarship အကြောင်းသိတဲ့သူတွေကကြည်ကြည်ပြင်းပြင်းဒီဖြန့်ဝေပြီးတော့ဒီတော်တော်များများသိသွားအောင်လုပ်ဖို့တူတယ်ဒီ tag သူတွေရှောက်ထားနိုင်ဖို့ဒီ scholarship ရှောက်ထားနိုင်ဖို့အတွက်ဘလူစွန့်ရည်လူတလဲအဲ့ဒါတွေဒီသိဖို့လိုတယ်ဒါမှလည်းဖြည့်ဆည်းနိုင်မှာဒါပေမဲ့အဲ့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံပညာရေးဖွဲ့စည်းတွေအနေနဲ့လည်းအခုဗမာပြည်ရဲ့ခက်ခဲနေတဲ့အချိန်မှာလေ scholarship တွေလျှောက်တဲ့အခါမှာဘယ်နဲ့တန်းအောင်အောင်မယ်ဆိုတဲ့သတ်မှတ်ချက်မျိုးထက်ဘယ်လိုဆောင်ရည်မျိုးလိုတယ်ဆိုတာကိုသတ်မှတ်ပေးဖို့အဲ့ဒါလည်းညှိနှိုင်းတိုင်ပင်ဆောင်ရွက်ရင်ကောင်းမယ်ကလေးအများကြီးကတော့ရောက်မှာမဟုတ်ဘူးလေဒါဟိုကျွန်တော်တို့ရှိမှာကျောင်းသားတိတ်နေချီရှိတာဟုတ်တန်းနေချီရှိတာဟုတ်ဒီကျောင်းသားအားလုံးကတော့နိုင်ငံတကာမှာတက်နိုင်တဲ့ခွင့်လန်းရှိမှာမဟုတ်ဘူးအဲ့တော့တက်နိုင်တဲ့အခွင့်အရေးရတဲ့လူကသွားတက်စီခြင်းနဲ့သွားပြီးတော့ပြန်လာပြီးရင်ပြန်ကူညီဖို့ပေါ့ပြန်ကူညီဖို့ကျွန်တော်တို့ကအချင်းချင်းပြန်လဲဆောက်ရှောက်ဖို့လိုတယ်လေကျွန်တော်တို့နိုင်ငံမှာဒါတိတိလောက်ကောဟိုဘယ်နိုင်ငံတွေကအဲ့ဒီလိုမျိုးဟိုဒီမြန်မာကျောင်းသားတွေအတွက်ကိုဦးစားပေးလုပ်နေတယ်ဆိုတာကိုဆရာဘယ်လောက်သိပါလဲဒီတက်ကတိုအစ်မတော့သူကဒီနိုင်ငံကြီးတွေလေအမေရိကန်နိုင်ငံကလည်း scholarship ပေးတာရှိတယ်ဒီတန်ယုံနေရနေတစ်စင်ပေါ့အင်္ဂလန်နိုင်ငံမှာလည်းရှိတယ်ဩစတြေးလျနိုင်ငံကလည်းပေးတာရှိတယ်။နောက်နယူးဇီလန်ကလည်းပေးတာရှိတယ်။တချို့တရုတ်နိုင်ငံမှာလည်းသွားကြတာတွေရှိတယ်။တချို့ဆိုအာရဗ်နိုင်ငံတွေသွားကြတာရှိတယ်။ဆိုတော့ကိုယ်အဆက်အသွယ်ရှိတဲ့နေရာပေါ့။ဒီပညာသင်နိုင်ဖို့ပေါ့ဘာတရက်တွေကိုယ်သင်ယူခြင်းနဲ့ဘာတရက်တွေရှိတဲ့နိုင်ငံမှာသွားသင်တာကောင်းပါလေ။ဆိုတော့ပညာရက်တွေလည်းရတယ်နိုင်ငံတကာအတွေ့အကြုံလည်းရတယ်။ဒီထိုင်းနိုင်ငံမှာလည်းပေးတာရှိပါတယ်။ကျွန်တော်တို့ထိုင်းနိုင်ငံမှာလေဒီဘွဲ့လွန်ဆိုရင်အင်္ဂလိပ်လိုသင်တဲ့ဘာတရက်တွေမှာဘွဲ့လွန်ငဘွဲ့ချူပေါ့။အင်္ဂလိပ်လိုသင်တဲ့ဘာသာရပ်တွေမှာမြန်မာနိုင်ငံကျောင်းသားတွေတက်ကြတာရှိပါတယ်စကောလာရှစ်လည်းပေးတယ်အထူးသဖြင့်တော့ဒီ social science ဘာသာရပ်တွေလေဟိုချင်းမိုင်တက်တူဆိုရင်အဲ့ဒါတွေပေးတယ်နောက်ထိုင်းနိုင်ငံဗမာပြည်နဲ့နီးတဲ့ဒီရှမ်းပြည်နဲ့နီးတဲ့မေဖာလွန်တက်တူမှာလည်းဗမာပြည်ရဲ့ကျောင်းသားတွေတက်ကြတာရှိတယ်စကောလာရှစ်လည်းရတယ်ဆိုတော့အဲ့ဒီသတင်းချက်လက်တွေကျွန်တော်တို့ဒီများများလေးလုပ်ပြီးရင်ကောင်းမယ်နိဘယ်တက်တူတွေမှာကျောင်းသားတွေသင်နိုင်တဲ့ခွင့်လန်းရှိတယ်ဆိုတော့အဲ့ဒါတွေကတော့ဟိုတက္ကသိုလ်အဆင့်တက်တာဒီပေါ့အခုကျွန်တော်ပြောတာဒီကတက္ကသိုလ်အဆင့်တက်တာတက္ကသိုလ်မဟုတ်တဲ့အငယ်တန်းတွေအတွက်ကဒီအမေရိကန်နိုင်ငံမှာတော့တချို့ကကျောင်းတွေကိုတိုက်ရိုက်လျှောက်ပြီးတော့သွားကြတာရှိတယ်လေဆိုတော့အများသောအားဖြင့်နိုင်ငံတကာသင်နိုင်တဲ့အခွင့်အလမ်းကတော့အခြေခံပညာပြီးတော့တက္ကသိုလ်တက်တဲ့အခွင့်အလမ်းတွေကများတယ်အခြေခံပညာမှာတော့အဲနည်းသေးတယ်အခုတော့နည်းနည်းကြားလာပြီဒီဂျပန်နိုင်ငံမှာကျောင်းတွေမှာမြန်မာနိုင်ငံအခြေခံပညာကျောင်းသားတွေပေါ့မူလတန်းအလယ်တန်းကျောင်းသားတွေလက်ခံနေဆိုတဲ့ဟာအခုအဲ့ဒါဗမာနိုင်ငံတချို့မိဘတွေမှာအဲ့ဒီဆောင်ဝဲတွေဖြည့်နေကြတာကျွန်တော်ကြားပါတယ်တို့အနေနဲ့ကြတော့အဲ့ဒီပြည်ပအကြောင်းနေနဲ့ဒီမြန်မာကျောင်းသားတွေအခွင့်အလမ်းရဖို့အတွက်ပေါ့နော်ဟိုဘယ်လိုချိတ်ဆက်ဆောင်ရွက်နိုင်တာမျိုးရှိပါလဲဆရာဒီကျွန်တော်အနေနဲ့တော့ဟိုဟာဒီဟိုအများကြီးချိတ်ဆက်နိုင်တာတရားဝင်ချိတ်ဆက်နိုင်တာတော့မရှိဘူးအဲ scholarship ပေးဖို့တရင်နေကြားတဲ့ခါတော့အဲ့ဒါတွေကိုကျွန်တော်တစင်ပေါ့ဖြန့်ဝေတာမျိုးတော့ပဲရှိပါတယ်ဆိုတော့အဲ့ဒီအတွက်ကျွန်တော်တို့နည်းနည်းလေးဟိုအခုကျွန်တော်တို့ဆွေးနွေးနေအကြံရလာတာပေါ့လေကျွန်တော်တို့ဒီပညာရေးဖွဲ့စည်းတွေညှိနှိုင်းပြီးတော့ဒီမြန်မာနိုင်ငံကလေးတွေအတွက်တာဝန်ယူပြီးတော့ဆောင်ရွက်ပေးမယ်ပညာရေးဖွဲ့စည်းမျိုးပေါ့ဒီတိုင်းရင်းသားဒေသတွေကအခက်အခဲရှိတဲ့ကလေးတွေတဲ့အဲ့လိုမျိုးဖွဲ့စည်းလေးရှိရင်တော့ပိုကောင်းမယ်လို့ထင်ပါတယ်